အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Jurgen Klopp ရဲ့ Liverpool ကတော့ထပ်ပြီးတော့ဒဏ်နဲ့တကမ်းပေါ်လေဒါဒီနှစ်ရာသီအတွင်းမှာ Liverpool Premier League Champion Supla ရသွားရင်ဒီပွဲဟာထိတ်ဆုံးမှာပါတယ်ဒါဝင်နူညက်ရဲ့နောက်ကျအနိုင်ဂိုးက Liverpool Champion ဖြစ်ရင်ဒီပွဲကတကယ်ကိုအရေးကြီးဆုံးနဲ့ဒီပွဲကြောင့် Champion ဖြစ်တယ်ဆိုပြောရမယ်ပွဲပဲLiverpool နဲ့ Forest ကဒီပွဲမှာအရန်ကြီးမကွာဘူးအထူးသဖြင့် Northern Forest ကတောင်ပံနှစ်ဖက်ဟာတော်တော်ကိုအားကောင်းပြီးတော့ Callum Hudson-Odoi ရောတစ်ဖက်က Anthony Elanga ကဒါ Liverpool ကိုတော်တော်ဒုက္ခပေးတယ်အထူးသဖြင့် Hudson-Odoi ဒုတိယပိုင်းတစ်ပိုင်းလုံးမှာ Liverpool ဘက်အချမ်းကတောက်လျှောက်ဒုက္ခပေးတယ် Northern Forest ကဒီပြဿနာကဘာလဲဆိုသူတို့မှာအားကောင်းတဲ့တောင်ပံကစားသမားတွေရှိတယ်ဒါမာချိုချစ်လစ်ပြီးတော့တိုးနိုင်ယုံနိုင်တဲ့တိုက်စစ်မှုရှိပေမဲ့ဒါချစ်လစ်မှုအပိုင်းနဲ့ defending ပိုင်းခံစစ်ပိုင်းမှာအားနည်းချက်တွေရှိတယ်ဆိုတော့ဒီပွဲက Liverpool ရဲ့အကောင်းဆုံးပွဲမဟုတ်ဘူးဒါပေမဲ့ Jurgen Klopp အသင်းကိုကျွန်တော်တို့ချီးကျူးရမယ့်အချက်ကနောက်ဆုံးအချိန်ထိလုံးဝမလျှော့တဲ့ဇွဲနဲ့အနိုင်ရမယ်လို့ယုံကြည်ချက်အပြည့်နဲ့ကစားတဲ့ပွဲပဲဥမာLiverpool အသင်းက injury time 6 minute ပြီးတဲ့အချိန်မှာ Liverpool ကတောက်လျှောက်တိုက်စစ်စင်နဲ့ Northern Forest ရဲ့ defense set တက်ကလည်းအရန်ကောင်းတယ် Liverpool က Klopp ကိုယ်တိုင်ကရှိသမျှလက်နက်တွေအကုန်ထုတ်တယ်လူငယ်တွေအကုန်လုံးထုတ်ပြီးတော့အပြောင်းလဲဖြစ်နိုင်မဲ့အခြေအနေမျိုးတွေအကုန်လုံးတယ်ဒါပေမဲ့ဒါဒီ Liverpool အတွက်ဒီနေ့အဓိကအဆုံးဖြတ်ပေးသွားတာတော့နံပါတ်1စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုနံပါတ်2ဆုံးဖြတ်ချက်မှန်ကန်မှုနံပါတ်3 Jurgen Klopp ရဲ့နောက်ထပ် magical moment နဲ့ဒါဝင်းနူညက်ရဲ့အဖိုးတန်အတိုင်းကိုပဲဒီချက်တွေအားလုံးပြည့်စုံတယ်ကြာကြာချန်ပီယံတို့မှာရှိသင့်ရှိတိုက်တဲ့ character ဟာ character အပြည့်ဟာ Liverpool မှာရှိတဲ့အကြောင်းပဲတကယ်ဆိုရင်ဒီနေ့ပွဲက Jurgen Klopp ကိုတိုင်ရော Liverpool ပေးသက်ကိုတိုင်တော်တော်များများကိုတိုင်တည်ရလို့တောင်မှတပင်းချရမယ်ပွဲဖြစ်နေတယ်ဒါပေမဲ့အဆုံးသက်မှာ Alexis Mackenzie ပို့လိုက်တဲ့အလုံးရော Andre တားလိုက်တဲ့အလုံးရဲ့ Jogo မှကြောင်းတောင်းကန်ဖို့ရသွားတယ်ဒီဟာတွေအားလုံးကဒါဘယ်လိုပြောမလဲဆိုတော့အကုန်လုံးရဲ့ဆုံးဖြတ်ချက်ကမှန်ကန်သွားတာပဲပြောချင်တာကဂျူကိုမတ်ကအေရီယာတွေကိုသူ cross pole လိုက်ခဲ့ရင် Northern Forest ကလွယ်လွယ်ကူကူနဲ့ဖြတ်ထုတ်သွားနိုင်တယ်ဆိုတော့သူတို့မှန်ကန်တဲ့ဆုံးဖြတ်ချက်တွေနဲ့တောင်းကန်ဘောဖြစ်သွားတယ်ဘာလို့လို့ Liverpool မှာကတောင်းကန်ဘောကခနာတီနဲ့ Van Dijk ရှိတယ် Area Jewel အားကောင်းတဲ့ကစားသမားတွေရှိတယ်ဒါပေမဲ့ Forest ရဲ့ defensive ကဒီနေ့တော်တော်လေးကောင်းလို့ Forest ကလည်း Liverpool ကိုတပွဲလုံးတစ်ချိန်လုံးတက်ဖိနိုင်တဲ့အခြေအနေမျိုးတိအခွင့်အရေးမပေးဘူး။ဘာကြောင့်အခွင့်အရေးမပေးလဲဆိုတော့သူတို့ရဲ့တံပြန်ကောင်းတာဟာတော်တော်လေးအလုပ်ဖြစ်သလိုသူတို့ရဲ့တံပြန်ကောင်းတာကြောင့်ပဲ Liverpool ကတပွဲလုံးကိုတစ်ဖက်သက်မဖိထားရဲဘူး။ဘာလို့သူတို့ဂိုးပြန်ပေးရနိုင်တယ်။တကယ်လို့အချိန်ပိုရောက်တဲ့အခါပဲဖြစ်ဖြစ်တကယ်အရေးကြီးတဲ့အချိန်မှာဂိုးရနိုင်မဲ့ chance တွေကိုဒါအခွင့်ပြုလိုက်ရင်ဒီပွဲက Liverpool အတွက်ဆုံးရှုံးသွားမယ်။အဲ့တော့ Liverpool ကစားသမားတွေက defensive မာအနေငယ်ထားခဲ့ပြီးတော့တိုက်စစ်ကိုတောက်လျှောက်လိုက်ရတယ်။ပွဲကအမှန်တိုင်းပြောရင်သူပြိုင်ကိုပြိုင်မြိုင်နေဗျာ။ရှွန်တာဂက်ကလည်းတကယ်တည်းဘလောက်မှရှိတာမဟုတ်ဘူး။ဒါပေမဲ့လွတ်ထွက်သွားတဲ့အလုံးတွေ Liverpool chance ကတော့ပိုပြီးတော့များတာပေါ့လေ။ဒါပေမဲ့ majority က half chance တွေများတယ်။ကျွန်တော်အမြဲပြောပါလေ Cody Gakpo ဟာ Liverpool အတွက်တကယ် waste ပဲ။မရှိလို့သာသူကတော့ရင်တုံးနေရတာ။တကယ်တော့ Gakpo ရဲ့ရတဲ့ chance တွေဆုံးဖြတ်ချက်ပိုင်းတွေကအားနည်းချက်တော်တော်လေးရှိတယ်ဒါပေမဲ့အခုလူမရှိတဲ့အချိန်မှာကစားတဲ့အပိုင်းတော့ပြဿနာတော့မရှိဘူးလေဒါပေမဲ့တကယ်တမ်းလူတွေစုံလာရင် gap ဟာအရင်မဲ့သွားမယ်အခြေအနေပဲဘာလို့ဆိုသူရတဲ့ chance တွေသူဖြုံးတီးတဲ့ခွင့်ရတချို့လုံးတွေသူပေးလိုက်ရမယ်အစားမှာတကူကောင်းစံပြီးကန်လိုက်တဲ့ပုံစံမျိုး Northern Forest ကဒါဘယ်လိုပြောမလဲ Liverpool ကိုတော်တော်ဒုက္ခပေးတာအရင်ပြီးခဲ့တဲ့တွေ့တဲ့နှစ်ချိန် City Ground မှာ Liverpool ကိုသူတို့တပွဲနိုင်နဲ့တပွဲသေးကန်ထားတယ်အဲ့အခြေအနေကပဲဒါ Northern Forest ကဒီပွဲကိုယုံကြည်မှုရှိတယ်သူတို့ကလည်းသေးတယ်မဟုတ်ဘူးအနိုင်ပေါ့လေအတိကတော့ဆုံးဖြတ်ချက်ပေါ့လေနောက်ဆုံးမိနစ် injury time မှာ Northern Forest ကရှင်းထုတ်လိုက်တဲ့ဘောလုံးကိုကျွန်တော်ထင်တော့ Taiwo Awoniyi နဲ့ Hassan Adwai တင်တယ်သူတို့နှစ်ယောက်ရပြီးတော့မှဟိုအဲ့ချိန်က6မိနစ်ပြည့်ပြီဗျာ6မိနစ်ကျော်6မိနစ်ပြည့်အဲ့ချိန်မှာကန်ထုတ်လိုက်ရင်ပြီးပြီဒါပေမဲ့သူတို့ကလည်းဘောလုံးကစားဖို့ကြိုးစားရင်းမှာကျွန်တော်ထင်တော့ interception လောက်သွား Ando တင်တယ်ဖြတ်ပြီးတော့တားလိုက်တဲ့အချိန်မှာအိုက်ကနေဆင်အပြန်ပေါက်ထွက်လာတဲ့အလုံးကို Alexis Mackenzie ရတယ်ဆိုတော့ Alexis Mackenzie ရဲ့ decision လည်းကောင်းတယ်သူ့အနေနဲ့ကပေးစရာမရှိဘူးဗျာ तू ကသူက wide position ထောင်လို့ရှိရင် Forest ကတိုက်ရှင်းဖို့ခတ်တယ်တိုက်ရှင်းဖို့ခတ်တော့ तू ကဘာလို့ဆိုတော့တစ်ချက်လုံးတဲ့ back နဲ့တစ်ချက်ပြန်ဖိန်လိုက်ပြီးတော့မှရတဲ့ကြားထဲကနေရအောင်ပေးလိုက်တဲ့အချိန်မှာဂိုးသမားရဲ့ညာဘက်တောက်ဒီ near post ဘက်ပေါ့လေဟိုဒါဝင်နူးညက်ဘက်က near post ကျွန်တော်အဲ့လုံးကျွန်တော်ကြည့်နေတာပေါ့လေနူးညက်ကအစောပိုင်းတော့ကတလိုင်းနဲ့မရှိဘူးနည်းနည်းလေးထွက်နေတယ်ထွက်နေတဲ့အချိန်မှာမက်ကလာဆာဘောလုံးစားခဲ့တဲ့အချိန်မှာသူအတွင်းကိုဝင်သွားပြီးတော့မှပြီးပြီးတော့တကယ်လည်းကွက်တီလည်းချပြီးရော
shunting tight water. The gay county, General Tawin Nunia, good dia, the improvement Peter Pinga. Okay, 1v1, 1v1, Lula Lushim, Regal Renam, but get a ye cheated a song pier, county curima, Nunia, to know Akuya. Teacher Akuya, Diaga, General Mamaya, Liverpool Peter, the Putti Mabe, Westbrook, Cano, Champion Lipwe, when Yabu to a Guruma, Alison Becker, now so many, my counted Tailu, and Naya in Liverpool, I nick a Champion Lip, when Guya, a bones and I can't say, you Liverpool Peter, the Yam, but also, Dibuega. သူတို့အမှန်တိုင်းပြောရင်အနိုင်ရနိုင်ဖို့တော်တော်ခက်ခဲခစားခဲ့ရတယ်သူတို့ရဲ့တာဂက်ဒီအားလုံးကိုဖော်ရက်ကစနစ်တကျတားဆီးနိုင်တယ်တကယ်လီဗာပူးကတောက်လျှောက်တိုက်စစ်ဆင်တယ်ဒါပေမဲ့နော်ဒန်ဖော်ရက်ကဒီဖန်ဒင်းကအရန်ကောင်းနေတဲ့အချိန်မှာခက်ခဲခဲ့ဒါပေမဲ့ကျွန်တော်ပြောလို့ဗောလေချန်ပီယံတို့မှာရှိတဲ့ကာရီကာဘာလဲဆိုတော့ရုံးကန်ရရင်ရုံးကန်ရတဲ့ဒုက္ခရောက်နေတဲ့ကိုရဘူ
ွင်းတဲ့အချိန်မှာဒါလီဗာပူးကတော့ substitute လုပ်တဲ့ကစားသမားတွေလူစားဝင်တဲ့ကစားသမားတွေကနေစုစုပေါင်း4ကတ်3ကို43ကိုပါဝင်ပတ်သက်ထားတာဒီနေ့ရာသီအတွင်းမှာ22ကိုသွင်းတယ်22ကိုဖန်တီးပေးတယ်ဒါဟာတော်တော်ကောင်းတဲ့ ratio ဖြစ်သလိုတစ်ချိန်တည်းမှာပဲ clock ကိုင်းနဲ့တလျှောက်လုံးမှာ liverpool က minute 90နဲ့နောက်ပိုင်းမှာကိုသွင်းတာ18ကိုရှိတယ်ဒါဟာ liverpool အသင်းဒါ champion ဖြစ်ဖို့အတွက်တကယ်ကိုအရေးပါတဲ့ကိုမျိုးကျွန်တော်ပြောချင်တာက Liverpool ရဲ့ standing နဲ့ Forest ရဲ့ standing ကြောင့်လဲ under pressure ကြောင့်လဲပါတယ် Liverpool ကလည်း तू ရဲ့ pressure နဲ့ तू Forest ကလည်း तू pressure ယူဒါပေမဲ့ဒီနေ့ပွဲမှာ Liverpool ရဲ့အကောင်းဆုံး performance မဟုတ်ပေမဲ့ဒါကျွန်တော်တို့ပြောလို့ပေါ့လေ Jurgen Klopp ကလိုအပ်တဲ့လိုအပ်ချက်ချင်းမှာအားကိုးရတဲ့ကစားသမားတွေကိုကွင်းထဲကိုထည့်နိုင်မှုရှိတဲ့ကစားသမားတွေရဲ့နောက်ဆုံးမိနစ်မှာရတဲ့အခွင့်အရေးရှာရှာပပလေးကိုသုံးဖြတ်ချက်မှန်မှန်အသုံးချနိုင်မှုနဲ့ဒါဝင်းနူးညက်ရဲ့ဂိုးပေါ်မှာကျွန်တော်တို့ပြည်သက်တွေကတော့ heart breaking ဖြစ်တယ်ဒါပေမဲ့တကယ်ထိုက်တန်ပါတယ်တကယ်အရင်သွင်းမြင့်တဲ့ဂိုးနဲ့အဆုံးသတ်မှာ Jurgen Klopp အသင်းကနောက်ထပ်အဖိုးတန်သုံးမှတ်နိုင်ခွဲရပြီးတော့ဒါသူတို့ဇာတ်ထိတ်ကိုဆက်ပြီးဥဆောင်တယ်ဘာလို့လဲဆိုတော့ Manchester Derby ပွဲမတိုင်ခင်မှာဒါသူတို့ကအမဲတကယ်ကိုအရေးကြီးတယ်ပြီးတော့ရှေ့တစ်ဘက်က Man City နဲ့ကမ်းမှာဖြစ်တဲ့ကြောင့်ဒီသုံးမှတ်က Liverpool အတွက်အများကြီး more than 3 point ဖြစ်ပြီးတော့အထိကတော့ကိုယ့်ရဲ့ယုံကြည်မှုနဲ့စိတ်ပိုင်းဆိုင်ရာရော momentum ကိုဆက်ပြီးတော့ဒါထိနိုင်ခဲ့တဲ့ပွဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်